မင်္ဂလာပါရှင်ဒီမှာမြေကြီးနားပေါင်းတင်လေးစားကြပါအောင်ရှင်ဒီဇိုင်နာအေးမြတည်တာမမထက်ကိုလာပို့ပေးရနဲ့စားကြပါအောင်ရှင်ဒီတစ်ခါနဲ့ဆိုနှစ်ခေါက်ရှိပြီအရှင်တစ်ခေါက်တော့လည်းစားလို့ရန်ကောင်းတယ်အခုဒီတစ်ခေါက်လည်းကောင်းတယ်တိတ်တော့မတည့်ပါဘူးဒါမဲ့နည်းနည်းစားပါနော်စားကြပါအောင်ရှင်မြေကြီးနားနေအဝေးရနေတော့ယူခဲ့ပေးရဆိုတော့နော်စားလို့လည်းအရင်ကောင်းတယ်မြေကြီးနားပေါင်းတယ်ရင်နေကြနေနော်အေးမြတည်တာကြီးကျေးဇူးအများကြီးတင်ပါတယ်အရင်လည်းစားလို့ကောင်းတယ်နော်ကျေးဇူးပါ